ซลีโอบริตาจีที่นี่มาอาศัยห้องในเซลีเดนเดโบกาโลเมื่อโซเนเซียนทูตแม่ฮูโกโรเย่ป่วยจากแม่พยาบาลฮูโกโรเย่สิงคโปร์ลาโกและแคนาดาโซเนเมื่อโซเนเซียนทูตแม่ตัวแม่ในโกอติเอลินจอนยาไลเดฮูโกโรเย่จากโมเปียเปียไปต่อออกมาแม่พยาบาลไอ้จังยานเนี่ยเป็นแต่ปีเดียวฮูโกเปียทาราเลโกเซลีโอบริตาจีโกเปียเลวินยาตัวเจมาร์อุเมียวโซยฮูโกโซเล่เนสเซตเนตากองเลกาอันเนกิสปอมาตลีดซาเนสิงคโปร์จากองเลบาตีเอตุรีการ์โรกองกองตีบาร์เนปีโรทำให้อากาเลติทบยาเอลูซามิโอเลมโฮบาวแต่ชาคาชิชิกิสปอโกสิงคโปร์เกราบาไอเอตเวคูขมยาเลคันไลปีสโรจโนเวนตาอายาบวยซีเซนตุโกอปูตัวกันเนราบาตะคู่ติดทามาไฟตาตะยอกกะเกชปอมาเบไผวันโทเรเกชอะมาโทเยอะดิกองอะเสตันมะชีเยซาปอเวซอบีจนเราติงเกยยะเรคะมะอูเลกะไอ้หมออธิขอเนเรมะซาเนดิเซมาร่า10เยนิตวยเยสออโนเวลุบเปบาเยสโซเลโทจาเมสนิดตะจะมันมันกังๆเบกอกไปเนมามะโหดเดเกชปอมาโนซูเยนเลเอสโอเคบาอะชาจนเราเนซอบุเปียวทาเรญีอโกเรเนซอเมชินเนအခုခင်ဗျားပြောတာကမသိရင်သွေးကြောင်လို့ပဲခင်ဗျား channel မလားတလုံးလုံးလုံးနဲ့ဒီစကားတွေကို private ပြောချင်ပေမဲ့ခင်ဗျားကမှန်လဲပိတ်အတားလဲလက်မခံ message ပို့ပြောလဲမရကျွန်တော်ဆိုတဲ့ကောင်ကလည်းတကောင်နဲ့ပွဲတိုင်းကြိုးကြော်ဖြတ်လာခင်ဗျား channel ကိုထိုးဖို့ခေါ်တာစဉ်းစားကြည့်အယူပဲလာမယ်ဆိုင်ရင်းလေးကလည်းကျွန်တော်တယောက်တည်းပဲလာမှာပါဘွားသဖြင့်ပြိသက်ကိုအားနာစရာကြီး case ပေါ်မှာပဲမြတ်မြတ်တတဆောကြတာပေါ့ဘာကောင်ကြီးဖြစ်နေပါစေဟူကိုသွေးကြောင်နဲ့ထုံးစံတော့မရှိခဲ့ဘူးဒီနေ့ဒီဇင်ဘာလ10ရက်နေ့ case ပေါ်မှာစီကတ်တကြထိုးပြမထိုးပြကျွန်တော်ကိုပြောပါမထိုးပြလဲရပါတယ်ပြစ်သက်ကလည်းကျွန်တော်စကားကျွန်တော်တည်ရဆိုတာကိုသိထားပေးပါသူ့ဘက်ကလက်မခံခဲ့ရင်ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်ကိုထမ်းမနေမေးပါနဲ့တော့သူ့ဘက်က no ဆိုရင်တော့ပွဲမဖြစ်ဘူးတော့ဗျာဆိုပြီးတော့ပြောလာတာပဲဖြစ်ပါတယ်နော်ဟူဂိုနဲ့မင်းအဆိုတို့ရဲ့ရှင်ပြိုင်ထိုးတက်ပွဲကိုတော့ဒီဇင်ဘာလ10ရက်နေ့မှာဖြစ်လာနိုင်အောင်စူးစမ်းသွားမယ်ဆိုပြီးဟူဂိုကပြည်သက်ကြီးတွေကိုခရီးပေးထားတာပဲဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးမင်းအဆိုဘက်ကတုံ့ပြန်မှုကတော့ဆရာသမားဟူဂိုကိုပြောပေးပါမမြင်မြင်အောင်ရှင်းပေးပါမကြကြအောင်ပြောပေးကြပါဒီရဲ့ပိုင်းအလုပ်တွေရှုံးလို့အချိန်မရှိရတဲ့ကြားထဲမှာဆရာလေးဟူဂိုကတကြီးကြီးပူဆာနေတာကြောင့်ဒီစာဆိုလေးကိုရေးလိုက်မိတာပါညီလေးဟူဂိုရဲ့ဒီကနေ့ညနေ၄နာရီကြာရင်မင်းနဲ့အကိုတွေ့ကြမယ်။ကျိုးပိုင်းတွေဘာတွေလုပ်မနေပါနဲ့အချင်းကြပါရဲကွာ။ဒီကနေ့တနာရီထိုးလောက်ကစားပြီးမင်းအနေနဲ့ယုံကြည်စိတ်ချရတဲ့အစာနယ်သင်သမား၃ယောက်ကိုခေါ်ပါ။မင်းတို့၃ယောက်လုံးရှင်ဖို့မတန်းစေရပါဘူး။စာနယ်သင်သမား၃ယောက်နဲ့မင်းနဲ့ဆုံပြီဆိုရင်မင်းကလိုက်စားလှန်ပြီးတော့အကို channel ကိုလာခဲ့လိုက်ပါ။မင်းတို့၄ယောက်စလုံးအကို channel ကိုလာကြတဲ့အတွက်နေ့တစ်ပတ်မစွန့်စေရဘူးဆိုတာဒီစာစုကိုတည်တည်ထားပြီးအကိုဘက်ကခရီးပေးပါတယ်မင်းနဲ့ငါမျက်နှာချင်းဆိုင်စုံတဲ့အချိန်ကျရင်မင်းကဖောင်မီတိုလဲအကျော်ရှော့သွေးပူလေးကျင်ကန်းတွေလို့မင်းအဆင်သင့်ဖြစ်ပြီးဆိုရင်မင်းကငါသားလောက်ပဲရှိသေးတာမို့မင်းနဲ့ငါမထိုးပါဘူးမင်းကပဲငါ့ကိုကန်ပါငါရဲ့ညာဘက်ခြေလောက်ကိုခင်းပေးထားပါမယ်မင်းရဲ့ဘယ်ခြေနဲ့ဆဲခြေကန်ပြီးရင်ငါရဲ့ဘယ်ခြေကိုခင်းပေးထားမယ်မင်းရဲ့ညာခြေနဲ့ဆဲခြေကန်မင်းမရှိသမျှပါဝါအကုံအင်အားအကုံထည့်ပြီးကန်ပါအသက်ကြီးပြီဆိုပြီးညမကန်ပါနဲ့ကလေးရဲ့မင်းကငါ့ကိုညာဘက်ကလည်းဆဲကျစ်ဘယ်ဘက်ကလည်းဆဲကျစ်အချင်း၂၀ပြည့်ရဲ့အထီးကန်သွားနိုင်နေဆိုရင်မင်းပြောသလိုမျိုးနောက်ပိုင်းအစီအစဉ်တွေကိုငါစဉ်းစားပေးမယ်ဒီကနေ့အစီအစဉ်ကတော့ခင်းပေးထားတဲ့ငါရဲ့ပေါင်သားတွေကိုပဲမင်းရဲ့အရွယ်မင်းရဲ့ခွင့်အားတွေနဲ့အားရပါရဆက်ရှိလက်ရှိကန်ပါမင်းတို့သိအောင်ထပ်ပြောမယ်မင်းငုံကပြန်ကန်မှာမဟုတ်သလိုငါ့ channel ကိုလာတဲ့မင်းတို့၄ယောက်လုံးကိုလည်းဘယ်သူကမှဘာမှမလုပ်ဘူးဆိုတာရဲရဲကြီးကလေးပေးပါတယ်မင်းနဲ့ငါတအားဆော်ခြင်းနေရဆိုရင်တော့အိန္ဒယ်ရာရောက်စာနေစင်းသမားတွေနဲ့တကွလိုက်လွှင့်ပြီးတော့ငါ့ကိုကန်ရမယ့်အခွင့်အရေးကိုမင်းအနေနဲ့လွတ်လွတ်ခံလိုက်မယ်လို့မထင်ပါဘူးချင်ကြီးလေးရဲ့တေးချအောင်ထပ်ပြောပါမယ်တိတိကျကျဖြစ်အောင်ပြန်ပြောမယ်ညီလေးရေဒီကနေ့မင်းနဲ့အတူလိုက်လာပေးမယ်စာနေစင်းသမား၃ယောက်ကိုရှာမင်းတို့တွေလူဆုံးပြီးဆိုအားနဲ့လိုက်လွှင့်ပြီးမင်းပရိသတ်တွေကိုပြောညနေ၄နာရီအတီမှာအကို channel ကိုမင်းတို့ရောက်အောင်လာခဲ့ဒုနှစ်ယောက်ဆုံးကြရင်မင်းကံမှုအတွက်အကိုခင်ပေးထားတဲ့အကိုပေါင်းသားတွေကိုမင်းမစီသည်မြအားတွေနဲ့ကံပါအရေးကြီးဆုံးတစ်ချက်တော့ရှိပါတယ်မင်းကံမှုအတွက်ခင်ပေးထားတဲ့ငါပေါင်းသားတွေကိုကံလိုက်လို့မင်းချစ်တော့ကြိုးသွားခဲ့ရင်တော့မင်းတော်သားနဲ့မင်းမဲပေါ့ညီလေးရအဲ့ဒါကိုတော့အတောင်းဝင်မယူဘူးနော်ဒီကနေ့ညနေ၄နာရီတတီမှာနှကမ်းမွေးစားစားနဲ့ခက်ချောချောခက်သန်းတဲ့ခမ်းမိုက်မိုက်ဘဲကြီးကတားရည်လောက်ပဲရှိတဲ့မင်းလေးလာကမ်းမာကိုစောင့်မျှော်နေပါမယ်။မင်းအောင်ဆိုတာကသူစင်ခေါ်ထားရဲ့စာပဲဖြစ်ပါတယ်။
ที่เคยสานเนี่ยแบบแต่ปีฮูโก้ฮะแม่โอโซจูไวเนลเซนคอร์เกียพี่ปีแม่โอโซฮะตูเอเนลคอเนียเว็บพี่ไปฮูโก้ก้าโร่แม่โอโซไปเนี่ยแทบจะแม่โอโซแชนเนลก็มาลานายมูจูไวมามาเว็บเอเตชิชิทัวร์โซบิโร่เซนคอร์ท่าลาเว็บพี่ไปเลยฮูโก้เซนคอร์ท่าแต่โร่แม่โอโซฮะจูไวเนลก็ลามาลาดิฉันมาล่าเสียงนี้มาแม่โอโซเนี่ยฮูโก้โร่เย่ไปจีไปกางหัวจี้อาโอมาลาโซลาก้าโร่อาลงแม่สังจี้อาโอมาเว็บพี่ไปเนาะทีนี้มาเราตูมาโกลุงก็เคยบอกมาเสียสุนิจายลูเรโกไม่ยังสั่งซาโบสมัยโอวาลาสการ์ดช่วยเล็กตากาโรช่วยอยู่บ้าอุเวพิบาร์เลยช่วยอยู่บ้าอุกาโรนั่นเป็นยาซาตลงเนลูเรย์ไม่โน้กแข่งอาซาบิโลวซีแค่เนี่ยแกยังพิวมูเรพิโลมีเดจาวาเลยกูโดอากูโดเป็นชาจาบีกูโดมูชีเรแกนตงมาพิโลจาราพิจตนามิชิบิเมโซเชียลมีเดียบอกมาพรตาวาซานเนช่วยยินเจเนเนพิวมูพิโลสุริฮะนอกจากสัตว์ล้มสูเรอตายแต่ไม่ทุกคนจะสิ่งนี้มาเป็นไปไม่มีแต่ไม่งูพลุล่าเอาใช้ยังไม่เลยจีแต่เอาอย่างใช้ยังจะมาละแกเชื่อในจังกูไม่ได้เล่าเนี่ยกูบอกว่ากูยังจะมาละเสียชาตอมละสูรานี่เนี่ยส่งเสียใจทำให้ซาจ่าเลยตุ่ยเบลีแบบเล็กจีกันลูกจีนี่เรียนทำแม่เนี่ยเนาะมีมีกูไม่ทบไปเกเรมีบารีแต่เลยเสียงลงลงเสียปีดามาปีรอสูปีรอตัวมาเฟซบุ๊กสามีนักการในจีด้าลาลาเป็นไปไหชื่อยูบาอุยส่งมาสกาเลโกตบจันในใจลาสุราโกเซริโอปริเตจิกาโกเมมาเปียตอไปเกบาอุโนทีนี้มาเราแต่งงานเสร็จจอตอเป็นพี่เป๋เมเลยแล้วว่ามันเปียสีเดียวสุเรจังโกแต่ติดยาไล่เจมอุยปองเอเลโกพอเปียไปตัวจะมาเลยเนาะเซริโอปริเตจิเอตะเคตะคากาปิวเรนใจเดนเฮซีแคนพิเคเรเมตาเมอุโกตติยาจาตีลาเนาะอนุปัญญาโลกมาชันชันดอกจอจาเกเรเมตาตะยอกไปဖြစ်ပါတယ်ရှခုยาสุเนตัยအောင်ตัวชิคเก้นอาเป็นนิจาร์ปริตัดด้วยเลยอันยาอับยาบาเบนอคุณเมื่อวานเราตุ้ดเทอยังไงเลยอันยุตมีลีเนี่ยเราเชื่อเนี่ยมีตาสูบวาเลโก้ไปใส่ในบีเว็บที่ป่าเนี่ยตัวยังยุตมีลีก็เราตุ้ดเทเต็งไงปีไงเวลาป่าเนี่ยสิ่งชอเลโก้ไปใส่ท่าตัวบ้าเมื่อวานเราเนี่ยที่ใจเอาเช่นเดียวกันนุบิญญาเราเด็กก็เสร็จแล้วกันในเซเว็บที่ป่าเลยและตลอดมาเราเมื่อวานตัวยังป่วยเดียวโซเชียลมีเดียมาหน้าเวลาเว็บที่ป่าเลยชีวิตว่าแต่งานเสร็จปุ๊บโมนุพยนเนี่ยไม่อุกอดด้วยใจมาพี่ปีตัวอย่างปริตาตัวก็เลยแต่จีตัวเลยอาเป็นนิเซชนิเซไปพี่ป่าเลยปริตาจีอาลงด้วยไม่อุยปุ่ยเลยดีกว่ามีอะไรไปเลยยาละไปพี่ป่าเลยทีนี้มาเราจำแม่หลังกันยังจำคนเลยไปเจอเสียดจะมาไม่เชื่อตัวเลยก็ชีวิตข้าจะจะด้วยเนี่ยเต็มไปเลยเต็มยานี่ยืนไปพี่ป่าเลยအမတူဝီဖော်မထုံးလွှင့်ပြသခဲ့တဲ့ဇာတ်လမ်းတွေတစ်ခုဖြစ်တဲ့အစိတ်တွေးဇာတ်လမ်းတွေနဲ့ပရိသတ်ရဲ့အားပေးမှုကိုပုံပုံရရှိလာခဲ့တဲ့ညနေရွေးလင်းဟာလက်ရှိမှာတော့ခက်ခဲကြမ်းတမ်းနဲ့လွံ့မြောက်နေမြေကိုရရှိနေတာပဲဖြစ်ပါတယ်။ဒါကြောင့်ပုံမှန်905ကားနဲ့တရားစွဲဆိုခံထားရပေမဲ့ညနေရွေးလင်းဟာလွံ့မြောက်နေမြေမှာဆက်တင်တန်းတက်ရောက်ပြီးလက်နဲ့ဆွဲကင်ပြီးဆက်လက်တွန်းလှန်နေဆဲပဲဖြစ်ပါတယ်။ဒီကနေ့မှာတော့ဆရာမင်းကိုနိုင်ရေးသားထားတဲ့စာပိုင်လေးတွေကစာသားတချို့ကိုညနေရွေးလင်းဟာသဘောကျနေတာပဲဖြစ်ပါတယ်။အဆိုပါစာသားလေးကိုတော့သူမနဲ့အတူပရိသတ်တွေကလည်းစိတ်နဲ့တည်နေကြတာကိုတွေ့ရပါတယ်။ငါတို့ကိုခွန်လွန်နိုင်လားလို့မမေးခင်သူတို့ကိုတောင်းမဲ့မှလားလို့အရင်မေးပါအောင်မင်းကိုနိုင်ဆိုတဲ့စာသားလေးကိုပရိသတ်ကြီးလည်းသိရအောင်ပြန်လည်းဖော်ပြပေးလိုက်ပါရနော်။ဆယ်လျော့ပရိသတ်များအားလုံးစက်မွှင်လန်းတဲ့နေ့ရက်တွေကိုပန်ဆိုင်ကြပါစေလို့ဆယ်လျော့ Channel ကနေဆန္ဒပြုလိုက်ပါရ။